channel လေးကို like subscribe လုပ်ဖို့မမေ့ပါနဲ့နော်မင်္ဂလာပါဗျနေလာဗီဒီယို mobile application မှာကြိုဆိုပါရစေဒီနေ့ data တော့နေလာရဲ့မင်္ဂလာခါပေးစီစဉ်မဲ့ဖြစ်ပါတယ်ခொနဲ့သားများအလုံးစိတ်ချမ်းသာရဲ့ကိုကြီးကျမ်းမာခြင်းတွေရှိကြပါစေဒီနေ့ data ကိုလည်းမင်္ဂလာတရားဝင်ကြီးကြင်ကြံနေထိုင်နိုင်ပါစေလို့ဆုမကောင်းတောင်းအပ်ပါတယ်ဒီနေ့မှာခொနဲ့သားများအလုံးတို့မင်္ဂလာခါပေးတဲ့ကိစ္စမျိုးတွေဆောင်းဆောင်းရဲ့ကိစ္စတွေအကျိုးပေးမဲ့ဝယ်စားသုံးဆောင်ရောင်တွေ lucky number တွေအညာအစိုးတွေပြပြောက်စီမဲ့ရရအစီအစဉ်စသဖြင့်အကြောင်းအရာဆောင်းလင်းလင်းကိုပြောပြခြင်းတာဖြစ်တယ်ဒီနေ့ညမှာတက်ခဲ့1383ခုတစားမိုးလာဆန်4ရက်တင်းငုံနေနေဖြစ်ပါတယ်ခရီးနဲ့2022ခုနှစ်နိုဝင်ဘာလ9ရက်နေ့လည်းဖြစ်ပါတယ်။ဒီနေ့မနက်9:44မိနစ်မှာအောင်းတက်ပါတယ်။မနက်6:32မိနစ်မှာနေထွက်ပြီးတော့ညနေ9:38ကနေဝင်တယ်။လက်နေရက်ကအရှိမောက်ရက်ပြီးတော့နေ့နေရက်ကနောက်တောင်ရက်ဖြစ်တယ်။ခီးရီသွားမယ်ဆိုလဲတောင်ရက်ကိုရှောင်ပြီးသွားပါ။ဆန်းရှိတဲ့ရက်ကမြောက်ရက်ပါ။လက်သမားမြေခံရနဂါးမြေခံပြီးပျက်စီးဆုံးရှုံးမှုတွေကိုပြီးတာဖြစ်တဲ့အတွက်ပြင်အောင်အလေးတွေတဲလေးတွေဆိုင်ကလန်းကန်းဆောက်တာတွေမြေချင်းတူဆွာတာမျိုးတွေဆောင်ရွက်လို့မကောင်းသေးဘူး။တီထိမြေခံရတော့တဲလာမြေခံပြီးလက်ရတာဖြစ်တဲ့အတွက်ဒီနေ့ဟာစောက်ဦးကြီးကြီးမမတွေကြောင်းတွေတိန်တွေလမ်းတွေတရားတွေစတဲ့ဆောက်လို့လို့တိုင်ထူလို့ကောင်းတဲ့နေရပါဒီနေ့ရရစားဖြစ်လို့တမညိုရနဲ့တိုက်ဆန်နေတဲ့နေရလည်းဖြစ်တယ်တီထီရတော့လာစမ်းတီထီသုံးလုံးဖြစ်ပြီးတော့အောင်မြင်ခြင်းတွေကိုပေးတယ်ကိုစားပြုတယ်တီထီကြောင်းနေတဲ့နေရဖြစ်ပါတယ်ဒါကြောင့်ဒီလိုဇရာတီထီကြောင်းနေတဲ့နေရဒီမှာအထူးသဖြင့်မိမိတို့လောက်ကန်ဆောင်ရွက်တဲ့မြတ်ကိစ္စတော်တော်များများဇွမ်းတစ်ပဲကြီးစားလုပ်ဖို့လိုပါတယ်နင်းနေပါပါလေးအခက်အခဲအတားအဆီးဖြစ်အောင်နဲ့လက်လျှော့လိုက်လို့မရပါဘူးပြန်မမချွေးထွက်အောင်လောက်ကတဲ့အလုပ်ဖြစ်နေပါစေဇွဲမလျှော့ပဲလုပ်တဲ့အလုပ်ပါဒါပြန်ဒီနေ့မှာကုံမာပစ္စည်းတွေဖြစ်တဲ့အုတ်တဲကြောက်တို့အိမ်ဆောက်ပစ္စည်းတို့အခြားဆက်ပစ္စည်းရောင်းဝယ်ရေးလုပ်ငန်းတို့ဒီလိုလုပ်ငန်းမျိုးတွေလည်းအဆင်ပြေနိုင်အောင်တွေးရပါတယ်မိမိအိမ်ကိုစေးတုပ်တာမိမိဆိုင်မိမိပရိုဘောဝါတွေကိုစေးတုပ်တာမျိုးတွေလည်းဒီနေ့မှာဆောင်ရွက်နိုင်ပါတယ်ရွှေနဲ့ပတ်သက်တဲ့လုပ်ငန်းတွေဖြစ်တဲ့ရွှေတူတာရွှေတန့်စင်တာပရိန်လုပ်ငန်းရွှေဆိုင်လုပ်ငန်းရွှေတဲ့ဆက်ဖြတ်လုပ်ငန်းမျိုးတွေအဆင်ပြေအောင်မြင်တတ်တယ်အစိုးရလုပ်ငန်းတွေရှယ်ယာနဲ့ပတ်သက်တဲ့လုပ်ငန်းတွေဖက်ဆက်လုပ်ငန်းတွေလည်းအဆင်ပြေအောင်မြင်မှုတွေရလာတတ်ပါတယ်ဒီကာလမှာစူးစမ်းတဲ့သူတွေအတွက်စူးစမ်းမှုတွေရဲ့လွှမ်းခြုံမှုအထူးတွေ့ခံစားရမယ်ဒါကြောင့်စူးစမ်းသမျှအရာထင်မယ်လို့လည်းကျွန်တော်တို့သုံးသပ်လို့ရတယ်နေ့ရက်ပါဒါအပြင်ဒီလိုနေ့ရက်မှာနာနဲ့9နာရီခွဲရနဲ့9နာရီအတွင်းမှာဘေးဥပ္ပတ်တွေကျလွယ်တယ်အဓိကအားဖြင့် accident အသေးစားလေးတွေဖြစ်နိုင်တာထိမိခိုက်မိတယ်ဖြစ်တာဖြစ်တဲ့အတွက်အဲ့ဒီကာလတွေမှာနမောနမက်နေတဲ့လူတွေပိုသတိထားဖို့လိုပါတယ်ကောင်းစီကောင်းလျှော့ပြုလုပ်တဲ့သူတွေမှာဩဇာကြီးမားတာပြောသမျှအောင်မြင်တာမျိုးတွေခံစားရပါလိမ့်မယ်ဒီနေ့ကရဲအစားကြာနေတာဖြစ်တဲ့အတွက်ဒီမှာလောကီမင်္ဂလာကိစ္စတွေဖြစ်တဲ့လက်ထက်ထိမြားတာတွေစိတ်ဆက်တာတွေမင်္ဂလာစကားပြောတာတွေကြီးကျယ်တဲ့မင်္ဂလာခန္ဓာတွေဆင်ကျင်ပါတာမျိုးတွေဆောင်ရွက်လို့ကောင်းပါတယ်ဒီနေ့မှာသတိထားစရာအချက်ကဘာရှိလဲအထူးသဖြင့်သားသမီးရဲ့ကျန်းမာရေးစိတ်ပူပန်ရတဲ့တယ်ကိုသားသမီးရှိရဲ့သားသမီးကျန်းမာရေးချူချာနေတယ်ဆိုရင်ဆေးမီးလိုနဲ့မကူနဲ့တေးတေးချာချာကုဖို့လိုတယ်ဒါအပြင်ဒီလိုနေရုပ်တွေမှာကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စတွေတော်တော်များများမှာအရေးပြားနဲ့ပတ်သက်တဲ့ယောဂမျိုးတွေဖြစ်တတ်တယ်။ဝမ်းမမှန်တာဝမ်းပြတ်တာမျိုးတွေဖြစ်တတ်တာဖြစ်တဲ့အတွက်ဒါလေးတွေတော့ခொနည်းသားမိအားလုံးသတိထားဖို့လိုပါတယ်။တမန်ကျော်ရတဲ့တိုက်ဆိုင်နေရဖြစ်တဲ့အတွက်အိမ်ပြောင်းဆိုင်ပြောင်းအလုပ်ပြောင်းနေရပြောင်းရုံးခန်းပြောင်းတွေရှောင်တက်ပါတယ်။ပညာရေးတစ်ခုစတင်သင်လို့မကောင်းသေးပါဘူး။ခိုင်ခန့်တဲ့ရေရှည်တီတဲ့နဲ့ဥဝင်တက်တာဆောက်ဦးတွေစတဲ့ဆောက်လို့တာတိုင်းလို့တာပနက်ရိုက်တာမျိုးတွေအဆုံးမတက်သပိုင်းတစားဖြစ်ရတတ်ပါတယ်။ဒီနေ့မွေးရင်းနေဝင်အဓိပတိဘွားကိစ္စစမ်းတူရသေးပါဖြစ်ပါတယ်။အဲ့တော့ဒီနေ့မွေးရင်သွင်းငယ်ဒီအနေနဲ့အာသာချက်အားနေကြပါရှိလေအာသာချက်အနေနဲ့ဒီနေ့မွေးရင်သွင်းငယ်တွေကအကြီးအကဲတွေရဲ့မားဆောင်မှုကုညင်မှုရတယ်စီးပွားရေးမှာအထောက်ပံ့ကောင်းတွေတိတ်ရကြတဲ့လူတွေဖြစ်တယ်တခုခုလှုပ်ချင်တဲ့ဆိုရင်ကျွန်တော်တို့လူကြီးသူမတွေစီကအကြံဉာဏ်ကောင်းရတတ်တယ်တခုအားနေချက်ကယင်းနှမြုပ်နှံမှုတိတ်အားနေတယ်ငွေကြေးရှိလာလို့ယင်းနှမြုပ်နှံမှုတခုခုလှုပ်တော့မယ်ဆိုရင်ဆုံးရှုံးနေတာစီကအဲ့ဒီကြုံတွေ့ရတတ်တယ်ဒါကြောင့်ကြီးမားတဲ့ယင်းနှမြုပ်နှံမှုတွေလုပ်မယ်ဆိုရင်တည်တည်ချာချာလေးစဉ်းစားပြီးမှကျွန်တော်တို့ကင်တွယ်လုတ်ကင်မှပဲအဆင်ပြေပါလိမ့်မယ်။ဘဝရဲ့ကံအနေထားရအိုးကောင်းအိမ်ကောင်းနဲ့နေရတဲ့ကံစားတာပါပဲမဲ့အိမ်မကက်ကတဲ့စားတာဖြစ်နေတာလည်းတွေ့ရတယ်။အလောက်ကတနေရာအိမ်ကတနေရာသွာလာလှုပ်ရှားနေရပြီးအမြဲတမ်းမတိမငြိမ်တဲ့အလုပ်ငန်းဝင်မှာအချိန်ကုန်အပ်တဲ့ဖွာစားတာရှင်နေအဖြစ်တွေ့ရတယ်။ကံကောင်းတဲ့အချက်ကအိမ်တော်ဘက်ကောင်းတွေရလေတယ်အိမ်တော်ရေးအဆင်ပြေလွယ်တယ်။အိမ်တော်ရေးနဲ့ပတ်သက်ပြီးမိမိကိုချစ်ခင်မြတ်နိုးတဲ့အိမ်တော်ဘက်ကိုရွာလေတဲ့ဖားစားတဲ့ချင်းငယ်လေးတွေပဲဖြစ်တယ်။ပညာရေးမှာကြိုးစားလောက်အရာထင်နိုင်ပြီးတော့ကြောင်းမသွားရရင်ဟိုပဲပညာရေးမှာနေရတာမကောင်းဘူး။စာသင်ခြင်းနဲ့
အမြဲတမ်းတခုခုကိုလေးလာလို့စေရှိတဲ့လူတွေဖြစ်တဲ့အတွက်ဘဝမှာပညာနဲ့ယက်တရားမဲ့ဖွားစားတာရှင်လေဖြစ်ပါတယ်ဒီနေ့တော့ညနေမောင်းတဲ့ရာဟုကာလအမောင်းညနေကညနေ၄နာရီ9မိနစ်ကနေညနေ9နာရီ33မိနစ်ကတည်းကညဖြစ်တဲ့အချိန်ကာလဖြစ်တယ်ဒီအချိန်ကာလမှာမင်္ဂလာအခါပြီးတာလေရေးကြည့်တဲ့လုံငန်းဆောင်တာပြုလုပ်တာလေငွေပေးငွေပြုလုပ်တာလေရှောင်စေချင်ပါတယ်ဒီမှာကံကြမ္မာရဲ့အထောက်ပံ့ကိုရရှိနေတာဘုဒ္ဓဘူးရာဟုတောက်ကြဒိန်းသားတွေကကံမြင့်နေပြီကံညံ့နေတာကအင်္ဂါနဲ့စနေပြအမအင်္ဂါသားမိတွေကကျမ်းမာကြီးအားနေပြီးတော့စနေသားမိတွေကအချစ်ရေးအိမ်တော်ကြီးအားနေနေနိုင်ပါတယ်။ကံကောင်းဆုံးမြတ်ကြီးကံတင့်နေတာတင်းနှင်းကုန်တွေတင်းနှင်းလာကြပြီးသားမိတွေပဲဖြစ်ပါတယ်။ဒီနေ့မှာအနီအောင်မိခိုးရောင်မင်းများပါတဲ့ဝက်စားသုံးဆောင်လေးကိုအထူးလေးတာဝက်ဆန်သုံးဆွဲခြင်းဖြင့်ကံကြမ္မာရဲ့မျက်သာပေးခြင်းကိုအထူးပဲရရှိပါလိမ့်မယ်။ဒီနေ့မှာခေါင်းနဲ့သားမိများအားလုံးတော့လက်ကီနံပါတ်က9ကနေ9ကနေ3ညကနေဖြစ်တဲ့အေဂျီကိစ္စရှိလို့တွားအောင်ပြောဆိုရမယ်ဆိုရင်တော့ကျွန်တော်ကြောက်ကြောလေးအနေငယ်စားပြီးမှတွားအောင်ပြောဆိုလုပ်ကြမယ်ဆိုရင်ပုံမအဆင်ပြေလွယ်ကူချုံးမွေနိုင်ပါတယ်။အညာဆိုးတွေပြည့်ပြီးကောင်းသူတွေရရှိမယ်ကြရာကတော့ဖယဲသည်ဖျားကတ်လို့ပြောရဆိုတော့မှလောက်ဆောင်တော့တွေးဆဆန်နိုင်မလို့ယုံကြည်ပါတယ်ခொနဲ့တားပြီးပေါ့ကောင်းသောလူဆန္ဒပြုပါပြီးတော့ကัญญาဝရိယ၃ချက်လုံးညီမြအောင်ဆွမ်းဆောင်နိုင်တဲ့သူတွေဖြစ်ကြပါစေဗျာပြည့်တဲ့ကြီးကနေသားပေရင်ဝန်ဆောင်မှုကိုရယူခြင်းနဲ့ဆိုရင်တော့ MD ဖုန်းနဲ့8998ကိုဒီဒီလို့ပြင်ပို့ပြီးတော့ရယူနိုင်ပါတယ် application ကို download လုပ်ခြင်းနဲ့ရော Google Play Store ကနေပြီးတော့ install ပြုလုပ်နိုင်ပါတယ်ရှင်နေသားကိုအပိနေကြတဲ့ပြည့်တဲ့တခုချင်းစီကို Jesus to be ရှိပါရဲ့ရှင်